မောင်ရံကင်းရဲ့စောင်းပါကိုကိုယ်စားလှယ်ရဲ့အခန်းကိုလိုက်ဝေတဲ့ကိစ္စနဲ့ပတ်သက်ပြီးပြည်ညာရေးဝန်ကြီးဌာနကလှုပ်တာမဟုတ်ပဲပြည်ညာရေးနာမည်တုံးလှုပ်သွားသူကိုအရေးယူဆောင်ရွက်သွားမယ်လို့ပြည်ညာရေးဝန်ကြီးဦးရထွက်ကပြောဆိုလိုက်ပါတယ်ဦးမြတ်သူရသတင်းပေးပို့ထားပါတယ်ရှင် ဆလီယနေထိုးဆွေရသတင်းစာပါမောင်ရံကင်းရဲ့အမွေကောင်းကောင်းရရှိနေဆိုတဲ့ဆောင်းပါကိုလိုက်ဝေသွားတဲ့ကိစ္စနဲ့ပတ်သက်ပြီးပြန်ကြားရေးဝန်ကြီးဦးရထွက်ကဇွန်လ17ရက်နေ့မှာကျင်းပတဲ့ပြည်တော်စုလို့တော့အစည်းအဝေးခေတ္တရနာချိန်မှာအခုလိုမျိုးပြောကြားလိုက်တာပါကျွန်တော်တို့ပြန်ကြားရေးဝန်ထမ်းကိုဘသူမှစာဝေးဘာလို့မခိုင်းဘူးကျွန်တော်တို့ကလည်းအဲ့ဒီသတင်းစာဆောင်းပါကိုကျွန်တော်တို့ကဝေ
ဒီစောင်းမားတွေကိုဖော်ပြဆိုတာ public debate ဖြစ်စေဖို့အတွက်သတင်းစာတွေမှာဖော်ပြတယ် internet မှာလည်းကြည့်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့လူတစုကိုပတ်စံကုန်ခံပြီးတော့စက်ကူကုန်ခံပြီးသွားဝေးစရာအကြောင်းမရှိဘူးလေ့လာခြင်းတဲ့လူအလုံးကသတင်းစာမှာမတွေ့ရင်လည်း internet မှာဖတ်လို့ရတာပဲဒါဖြင့်ဦးရဲထွက်ကစီပင်အိတ်အတာမှာတာဝန်ရှိသူတအူကိုပြန်ချိုက်ရေးကပေးတဲ့ဆိုတဲ့ live မဝေဖို့ဝန်ထမ်းတွေကိုပြောဆိုထားဖို့လူချောင်းကိုလည်းသူ့အနေနဲ့ဖုန်းဆက်ပြောထားတယ်လို့ဆိုပါတယ်မနေ့ကပဲအဲ့ဒီကိစ္စဖြစ်တော့နေ့လယ်မှာကျွန်တော် ဒီမြို့တော်ဝင်ဒုတိယမြို့တော်ဝင်ပေါ့ကုတန်းကြော်ထူကျွန်တော်ဖုန်းဆက်တယ်ကုတန်းကြော်ထူကျွန်တော်စီမင်းဤတမန်တရားပြန်စေဖို့ပြန်ကြေးရလာပြီးတဲ့ဆိုပြီးတော့မှလိုလည်းကူနဲ့စီမင်းဝန်ထမ်းတွေကလိုက်ဝေတယ်မလို့မလုံးနဲ့တရားစစ်ကြည့်ဟိုဒါကသတင်းစာတွေကစောင်းမလို့တော်သေးတယ်မဟုတ်ကောကသတင်းတစ်ခုဝေလိုက်မယ်ကြေကြဲတစ်ခုကိုဝေလိုက်မယ်ဆိုရင်ပိုပြီးတော့ရှုပ်ကုန်တယ်ကျွန
tuya ushe mangale sese muri piro tamelu sonla sakone ni ma chembare piro zulu dopo ma siwe dwen pyo so twa ba de de chano myat tuya ba